ီမအာမခံလုပ်ငန်းကြီးများအတွက်အင်တာနက်ဟာမရှိမဖြစ် business requirement တစ်ခုဖြစ်တဲ့အပြင်လူကြီးမင်းတို့ရဲ့ insurance payment system များ policy management system PMS များ data management များနဲ့ risk assessment analysis လုပ်ငန်းများကိုအဆင်ပြေချောမွေ့အောင်အကောင်းဆုံးအင်တာနက်ချိတ်ဆက်မှုများနဲ့အာမခံကုမ္ပဏီများအတွက် after fast 5pp business internet ဟာအကောင်းဆုံးရည်ချယ်မှုတစ်ခုပဲဖြစ်ပါရဲ့ရှင်။ Issuer လုပ်ငန်းများရဲ့အရေးပါသော software များအတွက်ပုံမှန်ကောင်းမွန်သောချိတ်ဆက်မှုဖြစ်ခြင်း၊ company ဝန်ထမ်းများအတွက် upstream downstream များတည်ငင်ခြင်း၊ engineering လုပ်ငန်းအတွက်ဝယ်ယူထားသော bandwidth ကို 100% အပြည့်ရရှိနိုင်ခြင်း ဝန်ထမ်းများအလုံး၏ safety and security အတွက် CCTV footage များကိုလည်း 5BB business ၏ပရီးမီယံအင်တာနက်ကိုအသုံးပြု၍ CCTV Cloud Data Center မှတဆင့်လုံခြုံစွာမော်နီတာလုပ်နိုင်ခြင်းနောက်ဆုံးပုံ Wi-Fi 6နည်းပညာပါဝင်သော Mesh Router များအခမဲ့တဆင့်ပေးခြင်းလုံခြုံသောအင်တာနက် Data Security များရှိခြင်း AAE1 ရေောက်လိုင်းများနှင့် International Backup လိုင်းများထားရှိထားခြင်းလိုဘန်နှင့် international ချိတ်ဆက်မှုများရှိခြင်းကြောင့်လူချင်းမင်းတို့၏အာမခံလုပ်ငန်းများအားလုံးအတွက်ယုံကြည်စိတ်ချရမှုရရှိနိုင်မှာပဲဖြစ်ပါရဲ့ရှင်။ဒီလို business competitive အားသာခြင်းများကိုလူချင်းမင်းတို့ရဲ့စီးပွားရေး performance များနဲ့လည်းကိုက်ညီအောင်အကောင်းဆုံးစီစဉ်ပေးမှာဖြစ်သည့်အတွက်ယခုပဲ after fast 5pp business internet ကိုတက်ဆင်လိုက်ပါ။